งลาวาคลีลีโรยตีเชทายดูยันดูจาบีเนาะคลีลีโรโกตีเชทายกะทีนี้ยี่ขยาลีรีเต็มบีมาဖြစ်ပါတယ်ยี่ขยาลีรีเต็มบีมาဆိုတော့ตีเชทายရှိมาเต็มบีแก่เนี่ยยี่ขยาลีรีရောคลีลีโรမှတ်မိကြရဲ့လားမမှတ်မိသေးဘူးဆိုလို့ရှိရင်เนี่ยแจนตั้วစဉ်းစားကြည့်အောင်เนาะဘယ်လိုလဲဆိုတော့ဒီနေ့ยี่ขยาลีเนี่ยဆက်ပြီးတော့တွေးရမှာဟုတ်ပြီနော်ကဲပထမအဦးဆုံးသင်ခဲ့တဲ့ဘီရဲ့ခရာလေးကိုပြန်သွားစဉ်းစားကြည့်ကြရအောင်ရေထိုက်လို့ကာကြီးကာခွေကာငယ်ငါပြီးတော့ဘာလဲကလေးလေးလို့ပြီးတော့ကာလုံးစားလိန်ကာခွေညာဟုတ်ပြီဆက်တွေးပါအောင်ဆက်တွေးပါအောင်ကလေးလို့ဆက်စဉ်းစားပါအောင်ညပြီးတော့ဘာလာလုံးဟင်ဘာလာလုံးตาวันปูဟုတ်တယ်ตาวันปูပြီးတော့ passion 2ဟုတ်ပြီပြီးတော့ดาတွေဟုတ်ပြီดาတွေပြီးတော့ดาအောက်ချိုက်မှန်နေခလေးလေးခြေထိုက်ကခလေးလေးတွေကိုအဲ့ဒီဘီရဲ့ခရာလေးတွေပြီးသွားပြီเนาะโอเคဒါဆိုလို့ရှိရင်ခြေထိုက်တို့ဒီနေ့ဘီရဲ့ခရာလေးမစခင်မှာခဏကလေးကဗျာလေးကိုနားထောင်ကြည့်ကြရအောင်ချဲထိုက်ကခလေးလေးတို့ကိုဒီနေ့တင်မဲ့ဘီရဲ့ခရာလေးတွေကပထမအဦးဆုံးဘီရဲ့ခရာလေးဖြစ်တဲ့နာငယ်ဘီရဲ့ခရာလေးရဲ့ကြပြားလေးကိုရွတ်ပြပါမယ်နော်ထိချလိုက်ငါထောင်တာနော်ခလေးလေးတို့နာငယ်နာငယ်နာငယ်ကိုနာငယ်အစွမ်းရှိလာတယ်နှကားငယ်နဲ့နှပန်းလုံးဘယ်တော့မှသူရှုံးချဲထိုက်နောက်တစ်ခေါက်ထပ်ရွတ်ပြမယ်နော်ခလေးလေးတို့နာငယ်နာငယ်ကိုနာငယ်အစွမ်းရှိလာရေနှကားငယ်နဲ့နှပန်းလုံးဘယ်တော့မှသူရှုံးဟုတ်ပြီဒီတစ်ခါတော့အတူတူလိုက်ယူလို့ရမင်းနဲ့တူရယ်နော်ခလေးလေးတို့တစ်ချက်ထိုင်နေတူတူယူကြည့်အောင်အဲ့ဒါဆိုရင်တစ်ချက်ထိုင်နေနှငယ်နှငယ်ကိုနှငယ်အစွမ်းရှိလာရေ
นักการเงินเนี่ยนับแอนโลเบโรมาตุมโชว์โอ้พี่น้องถ้าปัทมาอุซงคลีลีโรเรทีนี่ตียาเรียกขยะปัทมาอุซงเรียกขยะลีบานอ่ะไอ้ที่เรียกขยะลีเนี่ยนับแอนก้าอันยีก้าไม่รู้ขอเลยสุดหรอนั่งเงี้ยลูกขอบาร์เลยที่ใช้ได้เบี้ยเก็บรับมันมีเมลูเทมาร์เลยเนาะคลีลีโรพี่มาลีพี่มีชีเร่พี่ดันชีเร่ลูกเบี้ยเก็บเลยดีโอเคเนาะအဲ့တော့ဒီပြည့်ခရာလေးရဲ့ပြီးမီလေးကနားငယ်လို့ခေါ်ပါတယ်ကြီးတန်လေးကတော့တေချာလိုက်နားထောင်လားနော်နနနနဟုတ်ပြီနော်ကြီးတန်လေးနဲ့ပြီးမီလေးကိုပြောပြီးပြီဆိုတော့ဒီချက်ထိုက်တို့စကားလုံးလေးတွေကိုလေ့လာကြည့်ကြအောင်ဒီနားငယ်ဆိုတဲ့ပြည့်ခရာလေးနဲ့စပြီးရောရေးတဲ့စကားလုံးလေးတွေကဘာစကားလုံးလေးတွေဖြစ်မယ်လို့ဆိုတာကိုကြည့်ကြအောင်โอ้ดาบาลีโดคลีลีโดดาบาลีโดดาบาลีโดดาบาลีโดคลีลีโดเยกูขันนามาရှိတယ်အဲ့ဒါဟာခန္ဓာကိုယ်အစိပ်ပိုင်းတစ်ခုပါเนาะဒီချက်ထိုက်ပြောတဲ့အတန်တွေကိုအတ္တိယနေကြားရပါတယ်အတ္တိယနေကြားရတယ်လေးလေးတို့ပဝိချေရအတန်တွေကိုအတ္တိယနေကြားရပါတယ်အဲ့ဒါဘာလီโดคลีลีโดဘာလီโดနာဟုတ်တယ်တော်လိုက်တာခလေးလေးတို့ကနာလို့ခေါ်ပါတယ်เนาะအဲ့ဒါလေးကိုအဲ့ဒါဟာခလေးလေးတို့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းခေါင်းပိုင်းမှာရှိတာပါเนาะဒီမှာဒီမှာတစ်ချိန်ထိုက်ပြဒီမှာနာပါเนาะအဲ့ဒီနာဆိုတဲ့ဝေါ်ဟာရစကားလုံးလေးကိုရေးမယ်ဆိုလို့ရှိရင်နာငယ်ဆိုတဲ့ဖြည့်ရခရာလေးကိုအသုံးပြုပြီးတော့ရေးရတယ်เนาะကဲအဲ့ဒါဆိုရင်နောက်တစ်လုံးကြည့်ကြအောင်ခလေးလေးတို့ဘာလုံးလေးဖြစ်ပါဘာလေးဖြစ်မလဲဆိုတာเนาะအဲ့ဒါဘာတော့ကလေးလေးတို့အဲ့ဒါဘာတော့အဲ့ဒါဘာတော့ကလေးလေးတို့အဲ့ဒါဘာတော့ဟာတီချာထိုင်းတယ်လေတင်ခဲ့တယ်အရန်ချိုတာပဲစားလိုက်လို့ရှိရင်ချိုဤပြီးပွေးနေတာပဲစားလို့ရှိရင်အရန်ရတာရှိရကလေးလေးတို့လည်းကြိုက်တယ်ဘာတော့ကလေးလေးတို့ဘာတော့ဟာဆိုခဲ့သေးရလေးရှိမှာတော့နတ်နတ်တီးနဲ့တို့ရင်ဟာတငယ်ချင်းတွေပါတနေတော့ခါရံဖြစ်ကြဲဘာလဲမင်းတီးရစုနေချာအဲ့ဘာလဲဘာလဲနနတိဟုတ်တာဗောခလေးလေးတို့ရဲ့နနတိအဲ့ဒီနနတိဆိုတဲ့စကားလုံးလေးကိုရေးမယ်ဆိုရင်ခလေးလေးတို့အခုသင်ရတဲ့နာငယ်ဆိုတဲ့ဘီရက်ခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်เนาะနာနာငယ်နာနနတိမှတ်ထားပါเนาะကဲဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်လုံးကြည့်ကြရအောင်ဟိဘာလေးဖြစ်မတော့မိထားပါလေးတို့ခလေးလေးတို့ထားပါလေးတို့ထားပါလေးတို့ထားပါပုံလေးတို့ခလေးလေးတို့ဘာပုံလေးတို့ပန်နေလေပန်ပန်နေဘာပန်တော့ပန်ပန်နေဘာပန်တော့ခလေးလေးတို့ဆီယာမအောင်လောင်လက်ဆောင်ပေးရလေအကြောင်းမှဆိုလို့ရှိရင်ဆီယာမပန်ဖို့ဆိုပြီးတော့မင်းစီပန်ဟုတ်တယ်မင်းစီပန်လို့ခေါ်ပါတယ်နော်ဒီပုံလေးကပန်လေးရဲ့အမည်ဟာမင်းစီပန်လို့ခေါ်ပါတယ်မင်းစီပန်လေးကိုရေးမယ်ဆိုရင်နာငယ်ဆိုရဲရက်ခရာလေးနဲ့ရေးရပါတယ်နော်ခလေးလေးတို့ကဲအဲ့ဒါဆိုရင်ဟုတ်ပြီဒီချက်ထိုက်ကခလေးလေးတို့ကိုနာငယ်ဆိုရဲရက်ခရာလေးပြီးသွားပြီဆိုတော့နောက်တစ်လုံးသွားကြအောင်ခလေးလေးတို့နောက်ရက်ခရာလေးကဘာဖြစ်မယ်လို့ထင်နေလဲနောက်ရက်ခရာလေးကဘာဖြစ်မယ်လို့ထင်တာနာငယ်ပြီးတော့ပါဆောင်မှတ်ထားနော်ခလေးလေးတို့နာငယ်ပြီးလို့ရှိရင်ပါဆောင်ဖြစ်ပါတယ်အားလုံးရဲ့ဘီးကြပြလေးကိုတီချာလိုက်ကဆိုပြပါမယ်နော်။သိချာလိုက်နားထောင်နာနော်။ပါဆောင်လေးပါဆောင်လေးပလွေတန်ချူပေး။ပဝါလေးနဲ့ရွှေမင်းပေး။ဓမ္မရလို့ရွှေမင်းကြီး။နောက်တစ်ခေါက်ထပ်ဆိုပြမယ်နော်ခလေးလေးတို့။ပါဆောင်လေးပါဆောင်လေးပလွေတန်ချူပေး။ပဝါလေးနဲ့ရွှေမင်းပေး။ဓမ္မရလို့ရွှေမင်းကြီး။နောက်တစ်ချိန်ဆိုပြမယ်နော်။ပါဆောင်ပါဆောင်လေးပါဆောင်လေးအလွေတန်ချူပေးပဝါလေးနဲ့ရွှေမင်းမီဓမ္မရလို့ရွှေမင်းကြီးဟုတ်ပြီနော်ဦးကြီးလေးရတင်မဲ့နမဲ့လေးရဲ့ညီမီလေးကပါဆောင်ဖြစ်ပါလေရှင်ဟုတ်ပြီနော်အဲ့ဒီကြီးလေးရဲ့အမီလေးကပါဆောင်ပါနော်ကြီးတန်လေးကိုဘလို့ထွက်လဲဆိုလို့ရှိရင်ထေချာလိုက်နားထောင်နားပါနော်ခလေးလေးတို့ဟုတ်တယ်နော်ဘာကြောင့်ထွက်တော့ကြချာလာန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 ော်ဟုတ်ပြီနော်ကြီးတန်လေးကပလို့ထွက်ပြီးရောကြီးမီလေးကပါဆ
ซาวก็ขอบาเลยทีอะถ้าสมมุติสรุปเนี่ยคุณแม่ซ่าเนี่ยสะกันท้องนี้จิ๊กๆอ่ะทีไทยโอ้ดาบากองนี้ดอกลิลี่ดาบากองนี้ดอกดาบากองนี้ดอกนายมายเบต้าซีบีซีดาบีตัวเลยอะชูยาใจดาเว้ยไอ้ตะตะวาลีเนี่ยไอ้ตะตะวาลีเนี่ยชูยาใจดาชูยาใจดาเว้ยอะลงคลิลี่ดอกคลิลี่ดอกนี่มูบาเลยอันนี้กองนี้เนี่ยไก่หน้าเลยအမဲကောင်လေးတွေကြတော့ခဏကိုဘောတဲ့ရားယုံလဲရှိရမနာဘူးလေကလေးလေးတို့အညီကောင်လေးတွေကနာတယ်ကြိုက်တယ်လို့ပြောဖို့ဖြစ်သွားအာနာလိုက်တာဆိုပြီးပြောတာတစ်ခေါက်လို့အယွတ်စိတ်ဟုတ်တယ်တော်လိုက်တာကလေးလေးတို့ကအယွတ်စိတ်ပါနော်ဒီဘယော့စ်အယွတ်စိတ်ဆိုတဲ့ရက်ခရာလေးနဲ့စတဲ့သက္ကလုံးလေးကိုရေးမယ်ဆိုရင်ပါစောက်ဆိုတဲ့ရက်ခရာလေးကိုစတာရမှာနော် KS ဆိုနောက်တစ်လုံးကြည့်ကြအောင်ကလေးလေးအလုံးကမဖြစ်မတော့ဘူး။ ဟို ဒါပါတော့ကြီး ဒါပါတော့ကြီး ဒါပါတော့ကြီး။အာ၊မောက်တယ်လေးမောက်တယ်။မောက်တယ်နော်။ तू ကလေမြမတူရိယာပစ္စည်းတွေမှာပါတယ်။ခလေးလေးတို့အဲ तू ကလေမောက်ပေါ့နော်။လေနဲ့မောက်ရတဲ့ဒူရိယာ။အဲလေနဲ့မောက်ရတယ်ဆိုတော့အတန်ထွက်တယ်ခလေးလေးတို့အတန်ထွက်တဲ့အခါကျတော့ရှင်အတရာနာပြောွယ်တန်ထွက်တယ်အတန်ကြီးကတရာနားထောင်လို့ကောင်းတယ်တရာနာပြောွယ်ဆိုတာခလေးလေးတို့အတန်ကြားလို့ရှင်နားထောင်လို့ကောင်းတာအဲ့ဒီစီလေးကိုဘာလို့ခေါ်တော့ခလေးလေးတို့လုံတော့တာလေဟူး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 ခပလွေတာလေးဒီအလွေဟုတ်တယ်ဒီချိန်တိုင်းကတော့ထွက်သွားသေးရဲ့ဖြီးပြရနော်ဒီပလွေလို့ခေါ်ပါလေဟုတ်ပြီပလွေလို့ခေါ်ရဲနော်မှတ်ထားနော်ဒီပစ္စည်းလေးကိုပလွေလို့ခေါ်ပါလေအလွေဆိုတာကိုရေးမယ်ဆိုရင်ပါစောက်ဆိုတဲ့ဘီရဲ့ခရလေးကိုစပြီးသုံးပြီးရေးရတယ်နော်ဒီဟုတ်ပြီအဲ့ဒါဆိုနောက်တစ်လုံးကြည့်ရအောင်ဒါပါတော့ခလေးလေးတို့ရဲ့ကိုခန္ဓာအစိပ်ပိုင်းလေးပါပဲခုနကနားလေးလိုမျိုးပဲနားလေးလိုမျိုးပဲခလေးလေးတို့ရဲ့မျက်နာထဲမှာရှိပါတယ်ခလေးလေးတို့လေးစကားပြောလို့ရှိလို့ရှင်အဲ့ဒီအင်္ဂါလေးကလှုပ်တုပ်လှုပ်တုပ်နေခုတော့တစ်ချက်တိုင်းမှာလှုပ်တုပ်လှုပ်တုပ်ဖြစ်နေရတယ်တွေ့လားပါတော့ဘဇက်ဟုတ်တယ်တော်လိုက်တာခလေးလေးတို့ကဘဇက်လို့ခေါ်ပါရဲ့နော်အဲ့ဒီဘဇက်ဆိုတဲ့ရက်ခရအဲ့စကလုံးလေးကိုရေးမယ်ဆိုလို့ရှိရင်ပါစောက်ဆိုတဲ့ဘီရခရလေးကိုအသုံးပြုပြီးတော့ရှင်းရပါတယ်နော်။အေးဟုတ်ပြီ။အဲ့ဒါဆိုလို့ရှိလို့ရှိရင်ဒီချက်ထိုက်ကနားငယ်ဘီရခရလေးတွေလည်းပြောပြီးသွားပြီ။ပါစောက်နဲ့ပတ်သက်တဲ့ဘီရခရလေးတွေလည်းဘီမီလေးတွေလည်းပြောပြီးသွားပြီ။ဟုတ်ပြီနော်စကလုံးလေးတွေလည်းပြောပြီးသွားပြီဆိုတော့ဒီချက်ထိုက်တို့လေးနောက်တစ်ခုကြည့်ရအောင်ခလေးလေးတို့နားငယ်ပါစောက်ပြီးတော့ဘာလာမတော့နာငယ်ပါစောက်ပြီးတော့ဖောက်အုံထုံဟုတ်တယ်တော်လိုက်တာခလေးလေးတို့ကဖောက်အုံထုံလို့ခေါ်ပါတယ်နော်ဖောက်အုံထုံရဲ့ပြီးခပြလေးကိုတီချေထိုက်ကရွပြပါမယ်နော်ဖောက်အုံထုံဖောက်အုံထုံနေပူဆောင်တဲ့ဖောက်အုံထုံအုံထုံခလေးဆောင်တဲ့ကွယ်ဖရဲတီးစိတ်သွားဝဲမယ်ဟုတ်ပြီနော်နောက်တစ်ခေါက်ထပ်ဆုံးပြမယ်နော်တီချာလိုက်ညထောင်လာနော်ဖောက်အုံထုံဖောက်အုံထုံနေပူဆောင်တဲ့ဖောက်အုံထုံအုံထုံကလေးဆောင်ခဲ့ကွယ်ဖရဲတီးစိတ်ကောင်းဝင်မဲဟုတ်ထုတ်တယ်နော်ကျန်ကလေးလို့နားလေလားနားလေလားဒီချိန်တိုင်းပြောတာကိုကြားရဲ့လားဒီချိန်တိုင်းညထောင်တော့ဟုတ်ပြီထားနောက်တစ်ခေါက်ထပ်ဆိုပြမယ်နော်နောက်ဆုံးတစ်ခေါက်ပဲဖောက်အုံထုံဖောက်အုံထုံနေပူဆောင်တဲ့ဖောက်အုံထုံအုံထုံကလေးဆောင်ခဲ့ကွယ်ဖရဲတီးစိတ်ကောင်းဝင်မဲဟုတ်ဟုတ်ပြီနော်ဒီဘီရဲ့ခရလေးရဲ့အမိကဖောက်အုံထုံလို့ခေါ်ပါတယ်နော်ဂျီတန်လေးရကြတော့ဒီချန်လိုက်နားထောင်လာတော့ဂျီတန်လေးကိုဂျီတန်လေးကိုဘလို့ထွက်လဲဆိုတော့ဖောက်ဖောက်ဖောက်ဂျီတန်လေးကဖောက်လို့ထွက်ပါတယ်နော်ဂျီမီလေးကဖောက်အုံထုံဟုတ်ပြီကဲအဲ့ဒါဆိုရင်ဖောက်အုံထုံနဲ့စတဲ့စကားလုံးလေးတွေကိုကြည့်ကြရအောင်โอ้แต่ผักของลีโดคลีลีโดถ้าผักของลีโดนี่ลงปิ๊บๆนี่เนี่ยจีอ่ะดีโลแลกก้าๆนี่เนี่ยคลีลีโดติดล่ะติดล่ะอ่ะผักของลีโดผักของลีโดโมรินจ่ายออเรอุ้มวันอุ้มวันนี่โมรินยောက်ไปဆိုရင်ไอ้ดิกองนี้ดิถั่วลาจ้าบีโมยวาโรโมยวาโรဆိုပြီးบ้าลงคลีลีโดฮ่าဟုတ်เด้ดอไล่ตาคลีลีโดอ่ะไอ้ดิพ้าဆိုเด้ฮ้อหาราลีอยู่ยีมั้ยဆိုရင်ဟုတ်တော့ဆိုတဲ့ဘီရခရလေးကိုအသုံးပြုရပါတယ်နော်မှတ်ထားနော်အလောက်လေးကိုကဲဟုတ်ကဲ့နောက်တစ်ခုကြည့်ရအောင်ကလေးလေးတို့နောက်ဘာပုံလေးဖြစ်မလို့
โอ้ดากะลีลีโนใจเดดิฮะดากะลีลีโนใจเดชูบิวุ้ยเนี่ยเบซ่าลุชิอะยีดิอะยายูเปะซะทีมาเปียบิซ่าลุกองเลยดิคลีลีโนใจเดมะล่ะไอ้อะตีโหดิเอ้าบาดีตรงคลีลีโนบาดีโนพะเยดีฮอดเดพะเยดีพะเยดีโหเยมั้ยဆိုလို့ရှင်ဖောက်ထုံးဆိုတဲ့ဖြေခရာလေးကိုအသုံးပြုပါပါတယ်เนาะဒီဟုတ်ပြီအဲ့တော့ဒါတော့နောက်တစ်ခုသွားရအောင်ဒီချေထိုက်တော့နောက်တစ်လုံးကဘာဖြစ်မလဲမသိဘူးနောက်ဘာပုံလေးဖြစ်မလဲမသိဘူးကြည့်တင်လိုက်တာတိတ်ချင်လိုက်တာတိတ်ချင်လိုက်ကြเนาะမသိချင်အောင်လားတိတ်ချင်ပါကလေးလေးတိတ်ချင်ပြောက်ပါဘောဒီချေထိုက်ကကဲကြည့်ပါဦးဘာပုံလေးဖြစ်မလို့ဟိုးဒါလေးကဘာပုံလေးရောဒါလေးကဘာပုံလေးရောဟန်နာဟုတ်တယ်ကလေးလေးတို့အပြင်သွားလို့ရှိလို့ရှိရင်လေဟန်နာစီးပြီးတော့မှအပြင်သွားကြရတယ်မလားအလားကိုခနက်လို့ခေါ်ပါတယ်ခနက်ကိုရေးတဲ့အခါကျရင်ဖောက်အုံထုံးဆိုရယ်ပြည့်ခရာလေးကိုအသုံးပြုပြီးတော့ရေးရပါလိမ့်နော်လမ်းသွားရင်ခနက်စီးပြီးသွားရမယ်နော်ခနက်မပါဘဲလမ်းမသွားရအောင်နော်ခြေထောက်မှာအနာလေးဖြစ်နေမယ်ခြေထောက်မှာခြေထဲပူလို့ရှိလို့ရှိရင်ကလေးလေးတို့လမ်းမလျှောက်နိုင်ပဲနေလိမ့်မယ်ခနက်စီးရမယ်နော်လေးလေးတို့ကြာကဲဟုတ်ပြီအဲ့ဒါဆိုရင်နာငယ်ပြီးသွားပြီပါးဆောင်ပြီးသွားပြီဒီရက်ခရနောက်ဖုတ်ဖောက်အုပ်ထုံလေးပြီးသွားပြီဆိုတော့ဒီနေ့သင်မဲ့တင်ငန်းစာလေးနောက်ဆုံးဒီရက်ခရလေးဖြစ်တယ်ဒီရက်ခရလေးကိုသွားရအောင်ဩဒီဒီရက်ခရလေးဒီဒီရက်ခရလေးမှာလေဒီဒီရက်ခရလေးရဲ့ကြပြာလေးကိုချက်ထိုက်ကဆိုပြမယ်နော်ဘာထက်ချအနာမှာလို့နော်ဘာထက်ချဘာထက်ချိုက်ဘာထက်ချိုက်ဘာဖုတူတာအလောကြိုက်နှစ်ချိုက်စရာမှတ်သားထားဂလာစာအုပ်မှာရေးစို့လားဟုတ်ဟုတ်ပြီနော်နောက်တစ်ခေါက်ထပ်ဆိုပြမယ်နော်ဒီချေထိုက်ဘာထက်ချိုက်ဘာထက်ချိုက်ဘာထက်ချိုက်နှစ်ချိုက်စရာဘာထက်ချိုက်ဘာထက်ချိုက်ဘာဖုတူတာအလောကြိုက်နှစ်ချိုက်စရာမှတ်သားထားဂလာစာအုပ်မှာရေးစို့လားခြေနဲ့နောက်တစ်ခေါက်ထပ်ဆိုပြမယ်နော်ဘာထက်ချာထက်ချိုင်ဘာထက်ချိုင်ဘဟုတုတအလောကြိုက်နှစ်ချိုင်စရာမှတ်သားထားဗလာစာအုပ်မှာရေးစို့လားအေးဟုတ်ပြီနော်ကဲအဲ့ဒါဆိုရင်အခုတင်မဲ့ဒီရခရာလေးရဲ့ပြီးကြီးလေးကဘာထက်ချိုင်လို့ခေါ်ပါတယ်နော်ဘလို့ခေါ်တော့ကလေးလေးတို့ရေတေချာနားထောင်နားနော်ဒီပြီးလေးရဲ့နာမည်ကဘလို့ခေါ်တော့ဘာထက်ချိုင်ဟုတ်ပြီဘာထက်ချိုင်နော်ဘာထက်ချိုက်လေးရဲ့ဖြီးတန်လေးကဘလို့ထွက်လဲဆိုတော့ဟာဟာဟာဖြီးတန်လေးကိုဖတ်ထားပါနော်ခေဒါဆိုဒီချေထိုက်တို့စကလုံးလေးတွေကိုကြည့်ကြရအောင်ဟိုးဒါဘာပုံကြီးတို့မြင်လည်းမမြင်ဘူးဒီချေထိုက်ရဲ့ကလေးလေးတို့ကဒီပုံမသိဘူးကလေးလေးတို့ဟုတ်တယ်ကလေးလေးတို့အဲ့ဒီပုံမသိပါဘူးနော်ဒီပုံလေးဟာလေပန်းလေးပါနော်ပါပန်းလေးလေဆိုတော့ဒီပုံလေးဒီပုံလေးတွေကပါတဲ့ပန်းလေးကိုဘယ်လိုခေါ်လဲဆိုတော့ပီတာပန်းလို့ခေါ်ပါတယ်မှတ်ထားနော်ပါပန်းဒီပုံလေးကိုမှတ်ထားနော်သိချာမှတ်ထားနော်ဒီပုံလေးထဲမှာပါတဲ့ပန်းလေးရဲ့နာမည်ကပီတာပန်းလို့ခေါ်ပါတယ်ဒီပန်းလေးဟာလေရေရှိတဲ့နေရာမှာပဲပေါက်ရောက်နိုင်ပါတယ်နော်ရေမရှိတဲ့နေရာမှာသူအသက်မရှင်နိုင်ပါဘူးကလေးလေးကိုရေကဲအဲ့ဒါဆိုနောက်တစ်ပုံကြည့်ကြရအောင်ဟိုးဒါပါကောင်တို့ကလေးလေးတို့ဒါပါကောင်တို့ကလေးလေးတို့ဒါပါကောင်တို့တို့တီးချွတ်ချုံကလေးနဲ့ကြည်ဟာခြေတော်ကြည့်ရအရှိပဲကိုတကူလုံးဖြူစွန့်နေရပဲတိလားအဲ့ဒီကောင်လေးကိုတိလားကလေးလေးတို့အဲ့ကောင်ကိုအပြည့်မမြင်ဘူးလားတိလားမတိမှသာနော်အဲ့ကောင်လေးရဲ့နာမည်ကဗျိုင်းလို့ခေါ်ပါတယ်နော်ဗျိုင်းလို့ခေါ်တယ်နော်မှတ်ထားနော်ဗျိုင်းဆိုတဲ့ဝဟာရလေးကိုရေးမယ်ဆိုရင်ထက်ချိုင်ဆိုတဲ့ဘီရခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်။ကဲနောက်တစ်ပုံကြည့်ရအောင်။နောက်စကားလုံးလေးဘာဖြစ်မလဲမသိဘူးเนาะကလေးလေး။သိဝင်စားလား။ကြည့်ကြည့်နော်။နောက်ဘာဖြစ်မလဲ။ဩဒါမြင်မှုလားကလေးလေးတို့ဒါဘာပုံလေးတို့ဒါဘာပုံလေးတို့ဒါဘာပုံလေးတို့တီးရည်တီးရည်တီးရည်အဲ့ဒါလည်းခုနပက်လွေလိုမျိုးပဲမြမတူရီယာတွေမှာပါတယ်။ तू ကပက်လွေရကြတော့မှုတ်တာလေးမှုတ်တူရီယာ तू ကကြတော့တီးရတာဒီလိုဒီလိုတီးတာအဲ့ဒါပါဒူရီယာလေးကိုလေမြမဒူရီယာအမျိုးအစားဖြစ်တဲ့အဲ့ဒါကဘုံလို့ခေါ်ပါတယ်နော်မှတ်ထားနော်ဒီပုံလေးကိုကြည့်ပြီးရအောင်နော်ဟိုတီချာထိုက်ကဒီပုံကိုဘုံလို့ပြောထားတယ်မှတ်ထားနော်ကလေးလေးတို့အဲ့ဒါဟာမြမဒူရီယာပစ္စည်းပါနော်ဘုံမှာနော်အေးဟုတ်ပြီအဲ့ဒါဆိုရင်တီချာထိုက်ကကလေးလေးတို့ကိုကြီးရခရလေးတွေရဲ့ကြပြာလေးလေးရွတ်ပြသွားတယ်ကြည့်တယ်လေကြီးမြီလေးလည်းပြောပြီးသွားပြီ။အော်စကံလုံးလေးတွေကိုလည်းတွဲပြီးတော့ပြောပြီးသွားပြီ။ဆိုတော့စာမေးဖို့အချိန်ရောက်ပြီ။လ
ลีลีรู้แกคลีลีรู้ที่เชื่อใจมีเราแม่ลองพี่ยามไหมเนาะแกซามีบาร์เราไม่ใช่แกซามีบาร์ไม่ใช่คลีลีรู้ยี่ที่เชื่อใจก็ดีไปลงเรือเล่ไหลมาเนาะเล่ไหลเดี๋ยวขาใจจ่ายปงลีโก้พาปงลีเล่สุราคลีลีรู้ว่าเดี๋ยวพี่ยามไปยามาเนาะแกซาบาร์ไม่ใช่ถ้าพาพงลีโดคลีลีโดถ้าพาพงลีโดพาเข้าเด็พาไอ้ดิพาสูเลยพี่ว่าหาอะไรอยู่ยี่แม่สูรู้ชีพาพี่ลีโดต้องมาเราคลีลีโดนางเงี้ยพาสาวพาโอโถพาแท้ใจพาต้องโนพาโอพาโอโถเข้าดาบบ่แม่ดาบบ่แกเอาตัวที่ใช้ได้ดูน้าทุกคนตัวใจอย่างคลีลีโดยีน้าพาพงลีขึ้นมาเราเองดาพาโรตีอะไรรู้ป ió เลยดิตีอะไรรู้ป ió เลยบงเข้าดาบ่ไอ้ดิบงဆိုတော့ဖြီးလေးကိုဖြီးစကလုံးလေးကိုရေးမယ်ဆိုလို့ရှိလို့ရှင်ဘာထက်ချိုင်းဆိုတော့ဖြီးရဲ့ခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်เนาะโอเคအဲ့ဒါဆိုရင်နောက်တစ်ပုံသွားကြည့်အောင်ဝေးဘာပုံလေးဖြစ်မတော့ကြီးကျင်းသွားရင်စီးသွားဟိုင်းနေလေးဒီချေထိုက်ကခြေထောက်တွေပူမာဆိုးလို့နေပူရဲသွားရင်မစီးရတော့ဖနက်ဟုတ်တာဗောဒါလေးကဖနက်ကလေးပါနော်ဖနက်ကလေးပါကလေးလေးတို့အပြင်သွားရင်ဖနက်စီးရမလားအဲ့ဒီဖနက်ကိုရေးတဲ့အခါကျရင်ဖအုတ်ထုံးဆိုတဲ့ရေးရခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်ရှင်ကဲနောက်တစ်ခုသွားမေးဒါပါတော့ခလေးတို့ရဲ့ကိုခန္ဓာအစိတ်ပိုင်းကိုပြောခဲ့တယ်လေအတန်ကြီးကြားရတယ်။နားဟုတ်တယ်တော်လိုက်တာခလေးလေးတို့ကနားပါရှင်။နားဆိုတဲ့ဒီရက်ခရစကလုံးလေးကိုရေးမယ်ဆိုရင်ဒီရက်ခရလေးနားငယ်ကိုသုံးပြရပါတယ်နော်။အေးနောက်တစ်ခုသွားမယ်นันนัตติဟုတ်တာပေါ့นันนัตตินันนัตติကိုရေးမယ်ဆိုလို့ရှိရင်လည်းနာငယ်စက်စားတဲ့ဒီရခရလေးကိုအသုံးပြုရပါတယ်เนาะကဲနောက်တစ်ပုံလေးကြည့်ရအောင်ဟောဒါပါတော့ခလေးလေးတို့ဒါပါတော့ဗဇက်ဟုတ်တာဗောဗဇက်လေးဒီခလေးလေးကိုမူစကားပြောတဲ့ခါကြလို့ရှင်လှုပ်စီလှုပ်စီလေးနဲ့နေတာဟာဗဇက်ပါဟုတ်ပြီကဲနောက်တစ်ပုံလေးသွားကြည့်ရအောင်ဒီတစ်ပုံမဲချန်တော့လေးနောက်ဆုံးပုံလေးပါဤနောက်ဆုံးပုံလေးပါဤဟောဒါလေးကဗာပုံလေးတော့ချိုးတယ်လေးစားလို့ကောင်းတယ်လို့ပြောထားတယ်လေးဖယဲဒီဟုတ်ပါတယ်ဖယဲဒီပါเนาะသူရေးတဲ့ခါကျရင်ဖာအုပ်ထုံးဆိုတဲ့ဒီရဲ့ခရာလေးကိုရေးရပါတယ်လေးလေးတို့ချေထိုက်တို့ဒီနေ့တင်တဲ့ဒီရဲ့ခရာလေးတွေကိုရေးဆွဲနည်းလေးကိုကြည့်ရအောင်เนาะချာကြည့်တာနော်ဒီရခရာလေးတွေကိုနှစ်ချက်ဆွဲတယ်ဆိုတာကိုဒီဆွဲနည်းလေးတွေတခြားမှတ်ထားနော်ရထိုက်ကခလေးလေးတွေကိုတဲပေါ်မှာဆွဲပြဟုတ်ပြီနော်ခလေးလေးတွေကလည်းစာအုပ်ပေါ်မှာလည်းရေးဆွဲလို့ရတယ်မြေကြီးပေါ်မှာလည်းကစားရင်းနဲ့ရေးဆွဲကြည့်လို့ရတယ်ဟုတ်ပြီနော်အဲဟိုတစ်ခေါက်တော့ဒီရထိုက်ဆွဲပြတယ်ဂျုံမုတ်လေးတွေပေါ်မှာလည်းခလေးလေးတို့လက်ကလေးနဲ့ရေးဆွဲပြလို့ရဒီနေ့ဒီရထိုက်ကခလေးလေးတွေကိုတို့ချောင်းလေးနဲ့ဆွဲပြပါလက်မတုံတော့ဘူးเนาะဒီချေထိုက်တို့ချောင်းလေးနဲ့ဆွဲပြပါခလေးလေးတို့ရှိမှလည်းဒီလိုတို့ချောင်းမျိုးတန်လေးရှိလို့ရှိလို့ရှိရင်တို့ချောင်းတန်လေးကိုင်ပါเนาะတို့ချောင်းတန်လေးကိုကိုင်တဲ့ခါကျရင်ဒီချေထိုက်ကဒီမှာလက်သုံးချောင်းနဲ့ကိုင်ပါတယ်ခလေးလေးတို့သိပါတယ်เนาะလက်သုံးချောင်းနဲ့ဟုတ်ပြီကဲအဲ့ဆိုရင်ဒီချေထိုက်တို့စပြီးတော့ဆွဲကြည့်ရအောင်လေးလေးတို့ရေနားငယ်လေးကဘယ်နှချက်ဆွဲလဲဆိုတော့နားငယ်လေးကတစ်ချက်ပဲဆွဲပါတယ်ရှင်โอ้
อดานาเมรีเวลาบาจะได้บรรณาชาซวยวาลคลีลีโดเช่ไปซวยวาโอเคนาเมรีฮะเช่ไปซวยบาแกอะซุนาเมรีพี่รอบาลาเดคลีลีโดนาเมรีพี่รออาซาวเข้าไปอาซาวลีโอจารอนัดเช่ซวยบาเดปะทาเนาะบรรณาชาซวยโดนัดเช่ซวยเดแกตะเช่ไรปาซาวซวยบาเมNature Nature Oh, ba zang wei ya ba ba. Okay no? Eh, ba zang wei pi yo ba la ro. Pa auto. Okay, pa auto. Pa auto kali ya ja ro. Tong che swe ba de no. Na da no kali de ro. Pa auto li ya tong che swe ba de. Nature.Nature Oh Nature Okay How to totally ba atta Okay no? Lily Okay How to be do? Bala Bata chai How de Bata chai Bata chai li u swe me solution Tu li a le Don'tต้องจริงสวยบาเลยเนาะไอ้ชื่อสวยนี่ต้องเยสวยบาเกดิฉันไทยสวยบามั้ยเนาะนัชเชนัชเชต้องเชไปล่ะอะดิอ่ะบาดัชไฉดีบาลีลีโหดิตกช่องลีดิโอต้องอยู่พี่รอเยสวยรู้ยาบาเลยเนาะလေးလေးတို့ဒီချက်ထိုက်တို့ရေခဲမုတ်ကတော့ခွက်ကလေးနဲ့ရေခဲမုတ်လောက်တန်းကစားကြရအောင်နော်ရေခဲမုတ်ခွက်လေးတွေကိုရေခဲမုတ်ပုံလေးတွေကိုဘာနဲ့လုပ်ပါလဲဆိုတော့စက်ကူလေးနဲ့လုပ်ပါပါနော်ကလေးလေးတို့တွေဟာ color paper မရှိလို့ရှိလို့ရှိရင်အိမ်မှာရှိတဲ့မြရှိတဲ့စက်ကူလေးနဲ့လုပ်လို့ရတယ်နော်ကလေးလေးတို့ပြီးတော့ရောင်စုံခဲတံလေးတွေလိုတယ်ပြီးလို့ရှိရင်ကက်ကြီးလေးလိုပါတယ်ကက်ကြီးမရှိလို့ရှိရင်ပြီးတံလေးနဲ့လည်းသုံးလို့ရပါတယ်ကက်ကြီးလေးကိုဒီချေထိုက်တို့ခါလေးစားပြီးတော့လုပ်ကြည့်ကြရအောင်ဒီစာရွက်ဒီပြောင်းလာလေးနော်ကလေးလေးတို့ဒီလိုမြောင်လာလေးမှာကလေးလေးတို့ကဒီလိုလေးချိုးလိုက်ပါလိုက်ချိုးပြရအောင်နော်ဒီမှာနော်ဒီလိုအရှိနော်ข้าวชูเรียนชูไลบาคุณวิวายเอที่ได้ตาดิมากระจิบโฟมเนาะวันนี้ยาดิโอထောက်ထားတဲ့ဟာလေးကိုဒီထိုက်တို့ဒီလိုပြန်လှမ်းလိုက်မယ်ပြန်လှမ်းလိုက်ရင်ဒီလိုအစင်းလေးဖြစ်နေမှာတွေ့လားခင်ဗျအဲ့အစင်းလေးမှာဒီချက်ထိုက်တို့ကဒီဘက်ခြံလေးကိုထောက်ပါမယ်အရင်ဆုံးညီလေးထောက်မယ်နော်ခလေးလေးကိုထောက်ချုံညီဖို့လိုပါတယ်နော်ထောက်ချုံညီမှခလေးလေးတို့ရေခဲမုတ်ပုံစံလေးပုံပြီးရပေါ်နေမှာပါနော်ဟောဒီဘက်ကိုလည်းခြေလိုက်ဖို့ဘက်ကိုခောက်တယ်လို့ပြောခောက်ပါမယ်ရှင်ဟုတ်ပါပြီပါလို့ဒီမှာတော့ခောက်ထားပြီးရင်ဒီလိုလဲလိုက်ပါမယ်ဘော်ဒီကိုလဲလိုက်ပါနော်ထည့်ပြီးရင်ခုနခောက်ထားရက်လေးဒီရက်
กาสาวยังไงก็ที่เดียวเดี๋ยวช้าหน่อยนะนี่ดิฉันเนาะคลีลี่ยกข้าวชุ่มยำไม่รู้จะใช้อะไรกันเนาะยามเนาะคือดีเดียวเดี๋ยวไปเช็ดให้นี่เอาชาไปเดี๋ยวมาที่นี่คุณดีไว้เนาะที่นี่คุณดีไว้ที่แบบนี้ทำไมบ้างแล้วมีไว้ที่มาสาลีเนี่ยพัดด้วยเนี่ยด้วยแล้วกันเนี่ยที่มาที่สาลีสาลีโอ้ที่เช็ดให้ดูที่แบบนี้อยู่เพียงที่ที่จะทำอยู่เพียงเพียงสิ่งบางไหมแบบนี้เนี่ยทุกทีดูสวยแบบนี้เบียนะไอ้ที่มีมันสีโอ้ที่มันจะนิ่มเฉยเบียนะมันจะนิ่มเฉยจะใช้ดูว่าจะนิ่มที่แบบนั้นไหมนี่เองนั่นถึงจะเป็นก็อันนี้ชูมันแบบนี้นั่นต้องชามเนาะแต่เราชาเนาะดูความเป็นยอดดีที่เป็นแต่ความดีพี่เน่าที่รู้ตรงนั้นที่แม่ทันชูวางใช่ไปดูยอดดีแม่ชูชูตัวมาเนาะคือลิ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 อะไรมาชี้แก้มชี้เหยียดแกมไม่อยากบาบิชิเน่แกมเนี่ยเราจะใช้ดูบ้างยี่แกมก็ดีโอ้ยี่แกมวิปิตัวอ่ะแค่สี่เล็ดจะไปบาเมส่วนนี้เชื้อไทยกับพวกกระโดดนี้ช่วงนี้ดูเท่มากเนาะโอ้น่าอีกหนึ่งเนาะสาวนี่ดีเนาะไปเนาะคือดีสาวนี่ดีเนาะเนาะแต่สาวนี่ดีเนาะดีดีอะไรก็แบบดีละที่เป็นเลยเป็นสาวเมย์
ยีเกมโมซาจาบาโอชิยีเกมโมยาบาโอชิยีเกมโมซาจาบาโอชิลิลิโดริตัวเล็กกว่าไอ้ไหลโดดีจานอ่ะคลีลีโรรีที่นี่ดิฉันใช้เนี่ยดูดูซาดูดูเต็งจ้าไปตัวอะไรด้วยคลีลีโรรีโอดิฉันใช้กับเจสุติมาเรชินปัญญาเอโอเต็งอยู่เรียกคำมาเปรียบเทียบเฉยเต็งอยู่ในจ้าภาษีเนาะดิฉันใช้วิดีโอรีเต็งอยู่ในนั้นด้วยสาวสารนี้โอดีลาเช่นเนี่ยสรุปเช่นที่เว็บไซต์ดิเรียนนี้วิโอดีลาลุยาบาร์เรชิน